ဆက်အာနာရှင်စနေဟာလက်ရှိချိန်မှာပုံစံမျိုးမျိုးနဲ့ဆက်လက်တည်ရှိနေစေဖြစ်တာကြောင့်ပြည်သူတရက်လုံးအနေနဲ့ဆက်ပြီးတိုက်ပွဲဝင်ဖို့လိုအပ်တယ်လို့တိုင်းသားခေါင်းဆောင်တွေကပြောပါတယ်။ဒီနေ့ဒီချိန်ခါမှာလည်းပဲဆက်လက်ပုံစံမျိုးမျိုးနဲ့တည်ရှိနေတဲ့ဆက်အာနာရှင်ကိုကျွန်တော်တို့ဆက်လက်ပြီးမှတိုက်ထုတ်နိုင်ဖို့အတွက်တိုက်ပွဲဝင်နေရစေဖြစ်တယ်။ဩဂတ်စ်လ10ရက်နေ့ကကြာရောက်ခဲ့တဲ့32နှစ်ပြည့်ရှစ်လီလုံးအခမ်းအနားမိန့်ခွန်းမှာတိုင်းသားခေါင်းဆောင်တွေကပြောဆိုခဲ့ခြင်းဖြစ်ပါတယ်။လက်ရှိဖြစ်ပေါ်နေတဲ့ပြည်တွင်းပြဿနာအလုံးရဲ့အရင်းမြစ်ဟာလည်းစစ်အာဏာရှင်စနစ်ကြောင့်ဖြစ်တယ်လို့ဆိုကြပါတယ်။ရှစ်လီလုံးအရေးတော်ကြောင့်ပါတီအာဏာရှင်စနစ်ကိုချုပ်ချနိုင်ခဲ့တော့ညာလည်းပဲနောက်ထပ်စစ်အာဏာရှင်စနစ်တည်ရဘူးကျွန်တော်တို့ပြန်ပြီးဆင်ပြေရပါတယ်။အခုလည်းအာနာရှင်စနစ်ဆက်လက်ရှိနေပါလိမ့်တယ်ကျွန်တော်အားလုံးဒီတဲ့တိုင်းပဲတိုင်းပြည်မှာဖြစ်ပျက်နေတဲ့ပြဿနာပေါင်းစုံကလည်းဒီစစ်အာနာရှင်စနစ်ကြောင့်ဒါဖြစ်တယ်ဆိုတော့ကျွန်တော်အားလုံးဒီတဲ့ဒါကြောင့်စစ်အာနာရှင်စနစ်ကြဆုံးဖို့တဲ့ကျွန်တော်ဆက်လက်ပြီးမှတက်ဖို့ဉာဏ်ကြရမှာဖြစ်တယ်ရှစ်လေးလုံးရေတော်ပုံနေ့ကစတင်ခဲ့တဲ့လူထုလှုပ်ရှားမှုကြီးဟာဒီကနေ့အချိန်ထိမအောင်မြင်ရခြင်းဟာလည်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကြားနဲ့ဒီမိုကရေစီအရေးတိုက်ပွဲဝင်နေတဲ့အဖွဲ့အစည်းတွေကြားပူပေါင်းဆောင်ရွက်မှုတွေအားနည်းခဲ့ခြင်းတို့ကြောင့်ဖြစ်တယ်လို့လည်းသုံးသပ်ထားကြပါတယ်ကျွန်တော်တို့ဒီနိုင်ငံအများစုကြားထဲမှာစီးလုံးညီညွတ်မှုရှိဘူးနောက်တစ်ခုကတော့ဟိုပြတ်လို့စီးလုံးညီညွတ်မှုရှိဘူးဆိုတာကဟိုပြောချင်တဲ့အထင်ပြရဒီနိုင်ငံကြီးမှာပြက်ပြက်တားတားနဲ့နော်နိုင်ငံကြီးဒီလေဟာနဲ့ဖြစ်နေတဲ့တိုင်းပြည်ရဲ့အာဏာနော်ကျွန်တော်ကတော့ပြောသလိုဒစီးတစ်လုံးနဲ့ဒီအပြောင်းလဲကိုတတိရှိရှိရင်ဆိုင်ဖြည့်ရှင်းပြီးတော့မှဖွဲ့စည်းလိုက်မယ်ဆိုတဲ့ဆုံးဖြတ်ချက်မကြခဲ့တာကျွန်တော်တို့အများကြီးဆုံးဆုံးခဲ့တယ်လို့ကျွန်တော်ယူဆတယ်ရှစ်လေးလုံးရေတော်ပုံကာလကလူထုတရက်လုံးတွေးကြော်ခဲ့ကြတဲ့ဂျာဖြတ်အစိုးရဖွဲ့စည်းရေးဆိုတဲ့တွေးကြော်ချက်အတိုင်းလှုပ်ဆောင်နိုင်ခဲ့ပါကနိုင်ငံအတွက်အပြောင်းလဲတရက်ဖြစ်သွားနိုင်တယ်လို့ဆိုပါတယ်ဒါပေမဲ့အဲ့ဒီလိုလှုပ်ဆောင်နိုင်ဖို့အတွက်ခေါင်းဆောင်တွေကဆုံးဖြတ်ချက်မချနိုင်ခဲ့တာကြောင့်ရေတော်ပုံဟာမအောင်မြင်ခြင်းဖြစ်တယ်လို့ဦးတန်ခဲကပြောပါတယ်ကျောင်းသားတက်မတော်အနေနဲ့ရှစ်လေးလုံးရေတော်ပုံကာလကတောင်းဆိုခဲ့တဲ့ပြည်သူလူထုတရက်လုံးစစ်အာဏာရှင်စနစ်အောက်ကလွတ်မြောက်ရေးစစ်မှန်တဲ့ပြည်တွင်းငြိမ်းချမ်းရေးရရှိရေးဒီမိုကရေစီနဲ့လူ့ခွင့်ရေးရရှိရေးစတဲ့တောင်းဆိုချက်တွေဒီနေ့အချိန်ထိမရရှိသေးတာကြောင့်ဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တယ်လို့ဆိုပါတယ်ဒီကနေ့ကျောင်းသားတက်မတော်ရဲ့ဥတည်ချက်မှာဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းရေးဟာအန်တီမအယူမှန်ချက်ဖြစ်လာပါတယ်ဒီကနေ့ဒီအရေးရည်လာတော့ပြောရင်တခုမှကျွန်တော်တို့မရသေးပါဘူးတချို့ကကျောင်းသားတက်မတော်ဟာလည်းပဲဆက်လက်ပြီးမှလက်နက်ကင်တော်လာရေးတိုက်ပွဲမှာဆက်လက်ရှိနေမှာဖြစ်တယ်။ကျွန်တော်ကျောင်းသားတက်မတော်အနေနဲ့ငြင်းငြင်းချင်းဂရုပေးပါလေ။32နှစ်ပြည့်ရှစ်လေးလုံးအခမ်းအနားကိုတရုတ်မြန်မာနယ်စပ်မှာရှိတဲ့ကချင်လွတ်လပ်ရေးတက်မတော် KIA ဌာနချုပ်လိုက်စားအနီးကကျောင်းသားတက်မတော်မြန်မာပြည်မြောက်ပိုင်းဌာနချုပ်မှာကျင်းပပြုလုပ်ခဲ့ကြပြီးတော့ကချင်လွတ်လပ်ရေးတက်မတော် KIO KIA ကအရာရှိတွေဌာနဆိုင်ရာကလူကြီးတွေ ABSDF တာဝန်ရှိသူတွေနဲ့ရဲဘော်ရဲမေတွေအပြင်ဒေသခံပြည်သူတွေတက်ရောက်ခဲ့ကြပါတယ်ရှင်